ပေါ့ခွင့်လိုက်ရင်ဒီလိုမျိုးပုံစံလေးနဲ့ကျွန်တော်တို့ပြင်ရလိမ့်မယ်သူ့ရဲ့ VIP သတင်းတို့ကျွန်တော်တို့ဒီမှာကြည့်လို့ရတယ်เนาะဒီမှာ VIP ဆိုတာလေးကို click နေလိုက်ရင်သူ့ရဲ့ VIP သတင်းတို့ list ကိုကျွန်တော်တို့ဒီမှာကြည့်လို့ရတယ် basic plan မှာဆိုရင်ကျွန်တော်တို့တရက်ကို30 add ကြည့်လို့ရတယ် basic plan က$15 deposit တင်ပြီးတော့ကျွန်တော်တို့ basic plan ကိုဝယ်လို့ရတယ်เนาะပြီးတော့ saver plan လည်းရှိတယ်เนาะပြီးတော့ gold plan လည်းရှိတယ် gold plan ဆိုရင်ကျွန်တော်တို့$60ဆိုရင်တရက်ကို24 add ကြည့်လို့ရတယ်ဒါက deposit ငွေဘယ်လောက်တင်ဘယ်လောက်ရလဲဆိုတာကိုဒီမှာကြည့်လို့ရတယ်ဆိုတော့ဒီမှာပြထားတာပါเนาะပြီးတော့အောက်မှာ business plan လည်းရှိတယ် business plan ဆိုရင်$960ပေါ့เนาะပြီးတော့ကျွန်တော်တို့ကအခုလောဆယ် free plan နဲ့ကျွန်တော်တို့လုပ်ပြီးတော့ငွေထုတ်မှဆိုရင်ဒီမှာ free plan လေးကိုကျွန်တော်တို့အောက်ဆုံးလေးကိုရွှေ့ပြီးတော့ဒီနားမှာ buy ဆိုတဲ့နေရာလေးကို click နေလိုက်မယ်เนาะကဲကျွန်တော်တို့ free plan ကိုကျွန်တော်တို့ဝယ်မယ်ဆိုရင်ဒီမှာ confirm ဆိုတာလေးကိုကျွန်တော် click နေလိုက်မယ်เนาะကျွန်တော်တို့ကဒီ site မှာကျွန်တော်တို့က free လုပ်ပြီးတော့ free ငွေထုတ်လို့ရတဲ့အတွက်ကြောင့်ကိုက free plan ကိုရွှေ့တာပါเนาะဒီမှာကျွန်တော် free plan ကိုကျွန်တော်ဝယ်ပြီးသွားရင်ဒီအောက်ဆုံးလေးမှာကျွန်တော်တို့ကြည့်လိုက်ရင်ဒီမှာ TASK test ဆိုတဲ့နေရာလေးပါတယ်เนาะဒီမှာအောက်ဆုံးလေးမှာเนาะကဲ test ဆိုတဲ့နေရာလေးကိုကျွန်တော် click နေလိုက်မယ်เนาะ click နေလိုက်ရင်ဒီမှာသူ့ရဲ့ test ကတစ်ခုကို test တစ်ခုကို 0.25 USDT ပေးကြရတယ်เนาะအောက်မှာ test တွေအများကြီးပေးကြရတယ်ဒီကောင်ကျွန်တော်အောက်လေးဆွဲချကြည့်လိုက်ရင်ဒီမှာကိုကြိုက်တဲ့ test ကိုဒီမှာလုပ်လို့ရတယ်เนาะကျွန်တော်တို့ free plan မှာဆိုရင်တရက်ကို test 3ခုလုပ်ရမှာเนาะtest လုပ်မယ်ဆိုရင်ဒီမှာ click here ဆိုတဲ့နေရာလေးကို click နေလိုက်မယ်ကဲ click here ကို click နေပြီးသွားရင်ကျွန်တော်တို့ကဘယ်လိုပုံစံလုပ်ရမလဲဆိုတော့ဒီမှာကျွန်တော်ပြပြမယ်เนาะ3/3ဆိုရင်ကျွန်တော်တို့ကသူ့ရဲ့အဖြေက6ပေါ့เนาะဒီမှာကျွန်တော်တို့သူ့အဖြေနေရာမှာကျွန်တော်တို့6ဆိုပြီးတော့ click နေလိုက်ရပြီเนาะကဲ6ဆိုပြီး click နေလိုက်မယ်နေပြီးတော့အောက်မှာ click to start ဆိုတဲ့နေရာလေးကို click ထပ်နေမယ်เนาะပြီးရင်ကျွန်တော်တို့ loading 100% သွားလာကိုခဏစောင့်မယ်စောင့်ပြီးရင် confirm AI လေးကိုကျွန်တော် click နေလိုက်မယ်ဒါဆိုရင် test တစ်ခုလုပ်လာအောင်မြင်သွားပြီကျွန်တော်နောက်တစ်ခုထပ်လုပ်ပြမယ်ဒီမှာ click here ဆိုတဲ့နေရာလေးကို click နေလိုက်မယ်ကိုကြိုက်တဲ့ test ကိုရွေးပြီးတော့ click နေလိုက်မယ်နှိပ်ပြီးရင် 0/2 ဆိုရင်ကျွန်တော်တို့ကဖြေက2ပေါ့နော်2ဆိုတာဖြည့်ပြီးတော့ဒီမှာ click to start ဆိုတဲ့နေရာလေး click နေလိုက်ရင်သူ့ရဲ့ loading 100% ကိုကျွန်တော်ခဏစောင့်မယ်နော်သူ့ရဲ့ loading 100% ပြီးသွားကျွန်တော်တို့က confirm AI လေးဆိုတဲ့နေရာလေးကို click နေလိုက်မယ်ဒါဆိုရင် test နှစ်ခုလောက်အောင်မြင်သွားပြီကဲနောက်တစ်ခုထပ်လုပ်မယ်နောက်တစ်ခုလည်းအဲ့တိုင်းပဲနော် click here ဆိုတဲ့နေရာလေးကို click နေလိုက်မယ်ဒီမှာ click နေပြီးရင်2/3 ဆိုရင်ကျွန်တော်ညီပြချင်း5ပေါ့နော်5ပြီးရင်ကျွန်တော်တို့ click to start ကို click နေလိုက်မယ်နေပြီးရင်ဒီမှာသူ့ loading 100% ကိုကျွန်တော်ခဏဆောင်မယ်နော်သူ့ရဲ့ loading 100% ပြည့်သွားရင်ဒီမှာ confirm AI ဆိုပြီးတော့ကျွန်တော်တွေ့မြင်ရလိမ့်မယ်အဲ့နေရာလေးကို click နေလိုက်မယ်နော်ကဲ click နေပြီးကျွန်တော်တို့ test 3ခုလုပ်တာအောင်မြင်သွားပြီကျွန်တော်တို့ဒီမှာ free plan နဲ့ကျွန်တော်တို့ test ကဘယ်လောက်ရမှာလဲ test 3ခုကိုဒီမှာကျွန်တော်တို့ကMINE mine ဆိုတဲ့နေရာလေးတွက်ကြည့်လိုက်ရင်ကျွန်တော်တို့ free plan နဲ့ကတိကက်ကို 0.75 USDT ရမယ်နော်ဒါက free plan နဲ့ 0.75 USDT ရမယ်ပြီးရင်ကျွန်တော်တို့ကငွေဘယ်လိုထုတ်အောင်မလဲဒီ site မှာကျွန်တော်တို့က free ငွေထုတ်လို့ရတာ free ငွေထုတ်လို့ရတယ်လို့ customer service ကပြောတာရယ်နော်ပြီးရင်ကျွန်တော်ငွေထုတ်မယ်ဆိုရင် home page ကိုတွားပြီးတော့ withdraw click နေလိုက်မယ်နေ့ပြောရင်ဒီမှာ withdraw ဆိုတာလေးကို click နေလိုက်ရင်ကျွန်တော်ဒီမှာတွေ့မြင်ရလိမ့်မယ်နော်ဒီမှာသူ့ရဲ့ minimum withdraw $30ရှိရင်ကျွန်တော်ငွေကို free ထုတ်လို့ရတယ်လို့ပြောတာရယ်နော်ကဲဒီမှာကိုထုတ်မဲ့ငွေပမာဏကိုဒီမှာရိုက်လိုက်မယ်ရိုက်ပြီးရင် confirm နေလိုက်ရင်ကိုယ့်ရဲ့လိပ်စာကိုသူတောင်းလိုက်မယ်ကဲလိပ်စာကိုတောင်းရင်ကိုဒီမှာလိပ်စာပေးလိုက်ရင်ရပြီနော်ဒါကငွေထုတ်ဖို့ထုံဒီပေါ့နော်အကဲတော့ကိုကဒီ site မှာ deposit တင်ပြီးလုပ်မယ်ဆိုရင်ဘယ်လိုပုံစံလုပ်ရမှာလဲမခက်ပါဘူးကျွန်တော်တို့ deposit တင်မယ်ဆိုရင်လည်း home page ကိုတွားလိုက်မယ် home page ကိုတွားပြီးရင်ဒီမှာ deposit ဆိုတဲ့နေရာလေးကို click နေပြီးတော့ကိုတွင်းမဲ့ငွေပမာဏကိုငွေတွင်းပြီးတော့ဒီ site မှာကျွန်တော်တို့ကအလုပ်လုပ်လို့ရတယ်နော်ဒီမှာ deposit ဆိုတဲ့နေရာလေးတွားပြီးတော့ဒီမှာကိုတွင်းမဲ့ငွေပမာဏကိုရိုက်လိုက်မယ်နော်ဥပမာ15ဆိုပြီးတော့ငွေတွင်းမယ်ဆိုရင်15ကိုရိုက်လိုက်မယ်ရိုက်ပြီးရင် confirm ကို click နေလိုက်မယ်နော်ကျွန်တော်ဒီမှာ confirm ကို click နေလိုက်ရင်သူက step 3ခုတော့တွားမယ်နော်ဒီမှာ confirm ကို click နေလိုက်ရင်ဒီမှာ play now ဆိုတဲ့နေရာလေးကိုကျွန်တော် click နေဖို့လိုရယ်နော် play now ကို click နေလိုက်ရင်ကျွန်တော်တို့ကနောက်ထပ်တူရဲ့လိပ်စာကိုကျွန်တော်တို့တွေ့မြင်ရလိမ့်မယ်တွေ့မြင်ရရင်ကျွန်တော်အဲ့လိပ်စာကိုကျွန်တော်ငွေလဲပေးလိုက်ရပြီနော်ဒါကငွေတွဲပုံတွင်းနေပေါ့နော်အခုနောက်ငွေထုတ်ပုံတွင်းနေအခုငွေတွဲပုံတွင်းနေပြီးရင်တူရဲ့ customer service ကျွန်တော်တို့ဒီမှာတွားကြည့်မယ်နော် contact ဆိုတဲ့နေရာလေးမှာတွားကြည့်ရင်ဒါကတူရဲ့ official Telegram group ကိုကျွန်တော်တို့ဒီမှာတွေ့မြင်ရလိမ့်မယ် crypto s ဆိုတဲ့ Telegram official group ကျွန်တော်အဲ့မှာကျွန်တော်တို့လေ့လာကြည့်ရင်ကျွန်တော်တို့ဒီမှာတွေ့မြင်ရလိမ့်မယ်နော်သူရဲ့ VIP ဈေးနှုန်းနဲ့ကို VIP ရမယ့် income ကိုတွေ့မြင်ရလိမ့်မယ်အခုက$15 deposit တင်တရက်ကို 2.5 USDT ရမယ်$30ဆိုရင်တရက်ကို 3.75 USDT ရမယ်$60ဆိုရင်တရက်ကို$6ရမယ်နော်ဒါ deposit တွင်းပြီးတော့ကိုအလုပ်လုပ်မှဆိုရင်ဒီလိုမျိုးရမယ်ပြီးတော့ကျွန်တော်တို့ဒီ site ကကျွန်တော်တို့ free လုပ်လို့ရတဲ့အတွက်ကြောင့် deposit တင်ဖို့တော့ဘယ်သူမှအားမပေးပါဘူး free ပဲလုပ်ပါเนาะကျွန်တော်တို့ free ငွေထုတ်လို့ရတဲ့အတွက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ free လုပ်ပါ